မင်္ဂလာပါခင်ဗျာဒီဒီပတ်မှတ်မှတ်သားစကားများအစီအစဉ်မှာအကြောင်းအရာထက်နေ့စဉ်သတင်းတွေကထူးထူးခြားခြားပြောစကားတချို့ကိုပဲသတိထားမှတ်သားမိရဲ့စကားတွေအဖြစ်ကောင်းနှုတ်တင်ပြလိုပါတယ်ဝန်ကြီးချုပ်လမ်းကြောင်းဖြစ်နေတဲ့အတွက်ဟိုတယ်ကိုမီးပြတ်လို့မရတဲ့အကြောင်းဒီအကြောင်းလျှက်စစ်ဌာနကိုအကြောင်းကြားထားကြောင်းရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမြင့်သိန်းကပြောလိုက်ပါတယ်မေလ16ရက်နေ့ကစူးလီရှန်ဂရီလာဟိုတယ်မှာထိုင်းအသံမှတ်ကြီးနဲ့အတူစီးပွားရေးဟောပြောပွဲတစ်ခုပြုလုပ်နေစဉ်45မိနစ်ကြာမီးပြတ်သွားတဲ့အတွက်ဟိုတယ်တာဝန်ရှိသူအမျိုးသမီးငယ်တူကိုမီးမပြတ်တဲ့အကြောင်းပြောဆိုရမှာဦးဖြိုးမင်းသိန်းကအခုလိုထည့်သွင်းပြောကြရတာဖြစ်ပါတယ်။အခုကဒီနေ့မီးပြတ်လို့ရတယ်။နောက်တော့ဝန်ကြီးချုပ်နဲ့ပြော။ဒါကို EPC ကကြိုပြီးတော့ပြောထားတယ်ဆိုတော့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းပြောသွားတာဖြစ်ပါတယ်။လက်ရှိ NLD အစိုးရအနေနဲ့အစိုးရဘက်ကပိုင်ဆိုင်မှုကိုထုတ်ပြန်ရင်သူတို့ကလည်းသူတို့ရဲ့ပိုင်ဆိုင်မှုကိုကြေညာဖို့ဝန်မလေးဘူးလို့ကြန့်ခိုင်ရေးပါတီကပြောကြားလိုက်ပါတယ်။မေလ14ရက်နေ့ကသတင်းစာရှင်းလင်းပွဲမှာကြန့်ခိုင်ဖော်ပြရေးပါတီဗဟိုကော်မတီတွင်ရင်မှုဦးတင်အောင်ချစ်ကအခုလိုပြောကြားရတာဖြစ်ပါတယ်။ဒီကလေးတို့ပိုင်ဆိုင်ပါတီရဲ့ပိုင်ဆိုင်မှုကိုထုတ်ပြန်နိုင်ပြီလားဆိုရင်ကျွန်တော်မေးခွန်းလေးကိုအမေးလေးနဲ့ပဲပြန်မေးချင်ပါတယ်။ဒီနေ့ဒီရှိနေသောအသင်းအဖွဲ့များပါတီများနောက်ဆုံးပေါ့ဒီနေ့ဒါပြည်သူများရခင်တို့ကလည်းကြည်ကြဲလောင်လောင်អော်ခဲ့ကြတယ်အထူးအောက်ဖွဲ့များသို့တော်ကိုယ်စားလှယ်များပိုင်ဆိုင်မှုတွေရောထုတ်ပြန်ကျင်းရနိုင်တဲ့အဆင့်ရှိပြီလားအဲ့ဒါလို့ကြည့်ခဲ့ပြီဆိုရင်တော့ကျွန်တော်တို့ဘက်ကလည်းထုတ်ပြန်ပြီးဝင်လေးမှမဟုတ်ပါဘူးဒါလေးကိုပဲကျွန်တော်အဓိကထားပြီးတော့ပြင်ပြဖြေဆိုခြင်းပါတယ်ကျန်းခိုင်ဖော်ပြရေးပါတီဘိုးကော်မတီအတွင်းမှဦးတင်အောင်ချစ်ပြောသွားတာဖြစ်ပါတယ်။အတိတ်ကဖြစ်ခဲ့တဲ့အရာတွေကိုပြန်လည်ဖော်ထုတ်ပြီးတော့ပါတီပုံရိပ်ကြအောင်ပြည်သူတွေကိုအထင်အမြင်လွှဲမအောင်လှုပ်ဆောင်နေတာတွေ့ရတယ်လို့ကျန်းခိုင်ဖော်ပြရေးပါတီအတွင်းမှဦးပိုက်ထွေးကပြောလိုက်ပါတယ်။မေလ14ရက်နေ့ကသတင်းစာရှင်းလင်းပွဲမှာကျန်းခိုင်ဖော်ပြရေးပါတီကပြောခွင့်ရသူဦးပိုက်ထွေးကအခုလိုပြောကြားရတာဖြစ်ပါတယ်။ကျွန်တော်တို့ပြည်သူလူထုရဲ့နေ့တဲ့ထောက်ခံမှုတွေလုံလီတို့ကပြောင်းလဲပြီးတော့မှဆောင်ရွက်လာတဲ့အောင်မြင်မှုတွေအပေါ်မှာဒီကနေ့တချို့အခွင့်အရေးတချို့လူတွေကဒီပေါ်မှာကျွန်တော်တို့ရဲ့တူတဲ့ဟဲ့လားအောင်မြင်နေတဲ့ကျွန်တော်တို့ရဲ့အချိန်ကိုရိုက်ထူးခြင်းနဲ့အနေထားမှာကျွန်တော်တို့ပါတီကိုမျိုးမျိုးဆွဆွဲတယ်ကျွန်တော်တို့တွေကိုရခိုင်ရခိုင်ကဟဲ့လားအတိတ်ကဖြစ်ခဲ့တဲ့အားတွေကိုပြန်ပြန်ပြီးတော့မှပေါ်ပြီးတော့မှကျွန်တော်တို့ပါတီပုံရိပ်ကျကျွန်တော်တို့ပါတီကိုပြည်သူကအထင်အမြင်လွှဲမအောင်ဒီကနေ့လှုပ်ဆောင်လာတာတွေတွေ့နေရပါတယ်ကျန်းခိုင်ဖွံ့ဖြိုးရေးပါတီကဗဟိုကော်မတီအတွင်းမှဦးပိုက်ထွေပြောတော်တာဖြစ်ပါတယ်။အရင်ဆိုရလက်ထက်ဝန်ကြီးချုပ်ဟောင်းနေရဲ့ငွေကြေးအရှုပ်တော်ပုံတွေဟာကျန်းခိုင်ဖွံ့ဖြိုးရေးပါတီနဲ့သက်ဆိုင်မှုမရှိတဲ့အကြောင်းဒီကိစ္စနဲ့ပတ်သက်ပြီးတော့ပါတီသိခါကြအောင်လှုံ့ဆော်လာသူတွေကိုဥပဒေကြောင့်ရတရားစွဲဆိုသွားမှာဖြစ်ကြောင်းပါတီဘိုလ်အလို့မှုဆောင်ဦးလတ်သိန်းကပြောပါတယ်။မေလ14ရက်နေ့သတင်းစာရှင်းလင်းပွဲမှာပဲဦးလတ်သိန်းကအခုလိုပြောလိုက်တာဖြစ်ပါတယ်။ပေါ်ပါတီပုံရိပ်ကြအောင်ဟဲ့လား now ပါတီရဲ့ဆွမ်းရှေ့ဆက်လို့မဲ့လုပ်ငန်းတွေအတားဖြစ်အောင်တည်ပါတီပေါ်ရိုးစွတ်လာပြီဆိုရင်တော့ဆွဆွဲလာပြီဆိုတော့အံငယ်တို့ကလည်းဒီစဲဥပ္ပေကြောင့်များအရာဖြစ်ရှင်းရပါလိမ့်မယ်။ဒါကတော့ကျန်းခိုင်ဖော်ပြရေးပါတီဘိုးကော်မတီအလုံးမှုဆောင်ဥလတ်သိန်းပြောတော်တာဖြစ်ပါတယ်။ရန်ပုံငွေတွေမလွှဲခဲ့တဲ့ကိစ္စပါဘူး။အတိလို့ဘာမှမပြောခဲ့ပေမဲ့အချင်းချင်းမကျေနပ်တဲ့သူကတိုင်တဲ့အတွက်ဆစ်ဆီးခဲ့တာဖြစ်တဲ့အကြောင်းပြည်သူလူထုမနစ်နာစေလိုတဲ့အတွက်ကြီးတဲ့မှုငွေအောင်ဖြည့်ဆင်းခဲ့တာဖြစ်ကြောင်း NLD ပါတီပြောခွင့်ရသူဦးဝင်းထင်ရန်ပြောလိုက်ပါတယ်။မေလ15ရက်ကသတင်းတောက်တွေနဲ့တွေ့ဆုံရမှာကျန်းခိုင်ဖွံ့ဖြိုးရေးပါတီအစိုးရလက်ထက်ပြည်နယ်နယ်တိုင်းအစိုးရအဖွဲ့တွေကဖွံ့ဖြိုးရေးရန်ပုံငွေတွေမလွှဲခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဦးဝင်းထိန်ကအခုလိုပြောနေတာဖြစ်ပါတယ်။ဒီကလည်းလည်းအနတ်ထိုင်နေတယ်။အနတ်ထိုင်ကအသေးစိတ်တော့ကိုယ်ကမသိသေးဘူး။တခုတော့ရှိတယ်။ဘာပဲထွက်ထွက်ဘယ်လိုလုပ်လို့တရားဥပဒေနဲ့ဥပဒေနဲ့ညီပါဥပမာဆိုဒီမှာခုနကရန်ပုံငွေတွေပေါ်လာတယ်။ပေါ်လာရင်ကိုယ်ကဒီရန်ပုံငွေတွေဟာတရားဝင်ဖြစ်လားဖြစ်လားဆိုတာရှင်းနေရိုးရိုးမေးမယ်။အဲ့ဒီရံမွေတွေဘယ်လိုကန်တွေလဲဆိုတော့စစ်စစ်ချုပ်ပို့မယ်အဲ့ဒီကခုကနေသူရဲ့ခမည်းရဲ့ကိုမူတည်မှဆက်လုပ်မှာခုမကွေးတိုင်းမှာခုနကတော့စစ်စစ်ချုပ်ပို့ပြီစစ်စစ်ချုပ်ပို့ပြီဒါဆိုဒီပတ်စံကသူတိတ်မဲ့ရှိရပတ်စံမဟုတ်ဘူးပြန်တောင်းမှာဆိုတော့ပြန်တောင်းတာဒါတော့တဝက်တပြည့်လို့ဆိုကြာတာဘာမှမပြောသေးဘူးအဲ့တော့ခုနကညချုပ်ကိုဆိုထည့်လည်းပြောသွားပြီဆရာဒေါက်တာအောင်မွေးလည်းပြောသွားပြီကိုရောတော့ကြောက်မပြန်ကြလို့ဟဲ့လားဒီလိုမနာတဲ့နီးနဲ့
ပြဿနာကိုပြေလျောက်ကျိုးစားကြီးသောမှုငယ်စီကဲသောမှုပါရောက်စီအဲ့ဒါမျိုးကဥပဒေကြောင့်အရေးကြီးလို့ရတယ်ဒါပေမဲ့ပြန်တောင်းတယ်ဟောပြန်ပေးတယ်ဆိုယူတာပေါ့ဒါပြီးတော့ဥစ္စာအစိုးရဘတ်ဂျက်တွေဝင်သွားမှာလေအဲ့တော့လူမျိုးတိုင်းတဲ့ဖွံ့ဖြိုးလုပ်ငန်းတွေပို့လို့နေတာပေါ့ NLD ပါတီပြောခွင့်ရသူဥဝင်ထိန်ပြောတော့တာဖြစ်ပါတယ်NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူရွေးချယ်ခံထားရတဲ့ပတ်သက်ပြီးမှားယုံနေတယ်လို့ပြန်ကြားရေးဝန်ကြီးဟောင်းဦးရထွတ်ကပြောလိုက်ပါတယ်။မေလ18ရက်နေ့ကသင်တန်းတစ်ခုအပြီးမှာတပ်မတော်နဲ့ NLD ပြောခွင့်ရသူဦးဝင်ထိန်ကြားဖြစ်ခဲ့တဲ့အပြန်အလှန်ဆွဆဲမှုနဲ့ပတ်သက်လို့သူ့အမြင်သဘောထားကိုပြောကြားရမှာဦးရထွတ်ကအခုလိုပြောလိုက်တာဖြစ်ပါတယ်။ဒီမှာငါမသိဘူးငါမူးနေတယ်လို့ဦးနောက်ထဲစဉ်းစားပြီးတော့ဗဇက်ကထုတ်ကနေထုတ်သွားတယ်လို့ပြောလို့မရအောင်။ကိုယ့်ပြဿနာကိုရှင်းရအောင်။တော့ကျွန်တော်တို့ရချင်းနေတယ်ဦးဝင်ထိန်ကိစ္စမှာကျွန်တော်တို့ကကြိုးစားဆိုပဲရှိခုခံနေတော့ဖြစ်တယ်သက်ဆိုင်ရာအဖွဲ့အစည်းမှာပြဿနာနည်းအောင်လို့ပြဿနာဖြေရှင်းမှုနဲ့သူ့ခန့်တာသူ့တို့ရဲ့အဖွဲ့အစည်းလိုက်ရှင်းနေတာတခုတော့မှားနေတယ်ကွာဒါကတော့ဝန်ကြီးဟောင်းဦးရထွတ်ပြောတော်တာဖြစ်ပါတယ်NLD အစိုးရတနစ်တာလှုပ်ဆောင်ချက်တွေကိုနိုင်ငံပိုင်မီဒီယာကတဆင့်ဒေါအောင်ဆန်းစုကြည်ကရှင်းလင်းတင်ပြခဲ့တာပါတီတစိမ့်တက်ပြီးတော့ NLD ပါတီတာဝန်ရှိသူတွေနိုင်ငံပိုင်မီဒီယာကနေဖော်ပြခဲ့တာတွေဟာဥပဒေနဲ့မညီတဲ့အတွက်ကြန့်ခိုင်ဖွံ့ဖြိုးရေးအပါအဝင်ပါတီ73ပါတီကတရားစွဲဆိုထားတာကိုရွက်ောက်ပွဲကော်မရှင်ကပယ်ချလိုက်ပါတယ်မေလ17ရက်နေ့ကထုတ်ပြန်ကြေညာချက်နဲ့ပတ်သက်ပြီးရွက်ောက်ပွဲကော်မရှင်တွေ့ရင်မှုဦးတင်ထွန်းကအခုလိုပြောလိုက်တာဖြစ်ပါတယ်အဲ့တော့ချက်နှစ်ခုရှိပါတယ်။တိချက်ကတော့ဒါဟိုပြည်တော်ရုပ်ောက်ပွဲကော်မရှင်ကရက်ဘက်ရုပ်ောက်ပွဲရက်ကိုသတ်မှတ်လိုက်တဲ့ရက်ပေါ်မူတည်ပြီးတော့ဖြစ်တယ်ဆိုပြီးတော့ဒါသုံးသက်တဲ့ချက်ပေါ့နော်တိုက်ဆိုင်သွားတယ်ပေါ့။နောက်ဒုတိယချက်ကတော့ပုဂ္ဂိုလ်သုံးဦးရဲ့ဤသူတို့ကိုရှင်းလင်းတင်ပြမှုတွေကိုဖိတာတဲ့အခါမှာလည်းဒီမဲဆွေတဲ့ယုံတဲ့သဘောမရှိဘူးဆိုပြီးတော့ဒီမှာသူရှိရတယ်ဆိုပြီးဒါလေးကိုထုတ်ပြန်လာတာဖြစ်ပါတယ်။ဒီတစ်ပတ်မှတ်မှတ်သားသားစကားများအစီအစဉ်အားလုံးလောက်ပါခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။